ဟုတ်တယ်ဟုတ်တယ်ဝဲတယ်လည်းကြက်တယ်ဒီဝဲတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဟောစားပြီးထိုးထားပြီကိုကျွားမာနေပြလာပြီဘရော့လေးပေါ်မှာစုံပြီးကောင်းပါနဲ့ကျန်ကြောင်းကဲကိုရတော့စားပြင်လို့ပွဲထွက်လာခဲ့တာတော့ဆက်ပြောင်းမယ်လက်အောပါဗျာနော်ကျန်ကြောင်း 15 မှာကိုရံကိုဆက်နှမတ်ဟုတ်ကဲ့ပါဟောပေးနေပါလေကိုတို့ကိုကြီးဟောကဲ့ပါကဲဗျာခုရတဲ့စားမှန်းလိုက်ဗျာနော်ဒီပွဲကို ဖြေမှန်တယ်လို့ကျွန်တော်ဖုံးပေးခဲ့ပြီ။ဟုတ်။ဘယ်သူရှုံးပြီးဘယ်သူနိုင်မယ်ဆိုတော့အမှတ်နဲ့အဓိကမှတ်ပေးရမယ်နော်။အဘွားတို့ကကိုရံကုန်ဘက်ကနိုင်မယ်ဆိုလဲကိုရံဘုံ 9:00 ပြည်ထဲမှာကျွန်တော်ပြန်စစ်မယ်စစ်ပြီးွားကျွန်တော်စကိုင်းစကိုင်းကောင်းရတယ်ပြီးတော့ဘုံပေသူမဟုတ်ငွေသားเนาะကျွန်တော်ဘတ်တရာမဲပြီးပါမယ်เนาะကျွန်တော်တို့ဝင်ရုံစက်တော့မလားမဆန်ကားဟုတ်ကဲ့ပါဗျာအရင်လေးမာနေလာပြီကိုအောင်ဝေးသွားခဲ့ပါတယ်เนาะဟုတ်ကဲ့ဟယ်လိုဒီရောဟာဟယ်လိုကိုယ်စကိုင်းစကိုင်းလို့ရိုက်ရှာလိုက်ဒီအင်းကြီးအမီအောင်လေးနဲ့စေခွန်အောင်ပေါ့ဗျာအာသူ့ဘာလာသူထားပေးတယ်ဟုတ်ဘာမပေးဘူးကစားသမားမပေးဘူးအာဟိုအကောင့်အဟောင်းဖြစ်နေလို့ဖြစ်မယ်အဲ့ဒါဆိုကျွန်တော်အကောင့်တစ်ပြန်ဖွင့်နိုင်လေအာအဲ့ဒါဆိုရင်ကျွန်တော်အကောင့်ဖေးဘွတ်ကောက်ပါလေကျွန်တော်ရှာအပ်ပေးမယ်ဘာပေးလဲဟုတ်ကဲ့ဟုတ်ကဲ့အညီလေးလေးရှာလိုက်အောင်နော် โอเคโอเคอันนี้เลยชาไลออกเนาะตะเสกขนเนี่ยเปียกินเนาะโมลาเมียตะเสกขนพ่นไล่ตาเนาะเบลุพ่นล่ะล่ะไม่รู้อ่าเบลุเบลุพ่นล่ะล่ะมาไม่รู้ตะรามาไม่รู้เนาะตะรามาตะเสกขนไม่รู้ดาแม้เบลุอ่ะหลัวออกไล่ตาออกไล่ได้ด้วยก็รู้ว่าตู้เนี่ยดาออกไล่ได้อาจารย์ไดมอนด์ดาวินอยู่ไปเลยบ่เนาะตู้ตัดไหนเนาะซวยเลยเปียเนาะตะเสกขนเนาะโอเคดรีมเมนต์เนาะมีตาดรีมเมนต์ล่ะมาเนาะกาเสียมีล่ะมา ဘူရာဘီထွင်းကလေးစားပြည့်ရင်လေးမနေနာတဲ့သူ့တာဟောင်းပါဟဲ့ကဲအမှန်ကတော့လောက်ဝါးပါကျေးဇူးတော်ကြီးလေးနောက်ထပ်လည်းနောက်ထပ်ကျေကျွန်တော်တို့အရှုံးနိုင်အောင်မှန်တဲ့ညီကိုကြီးကျွန်တော်ဘုံးဘီတရာဘတ်ထည့်ပေးမယ်မြန်မာပြည်ကမှန်တဲ့လူဆိုရင်ငွေသားလူချင်းနဲ့ငွေသားပါပဲเนาะကျွန်တော်လွှဲပေးမယ်ဒီပွဲစဉ် ပဲထွင်းကလေးစားဖြစ်ပါနော်ဘူဟာဘီကရင်လေးသူကိုယ်တိုင်နေနေမိသွားပြီကောင်းတယ်ဗျာပြေးရတော့တကယ်ပဲနော်ဒီကြီးကမော်လမြိုင်ကြီးများတယ်ဘောကြီးခြေကျော်ပြီးရောရမယ်ခြေကျော်ပြီးမှရမယ်ဘောကြီးအဲ့ချင်းပြီးသွားလို့မှန်းရင်ကျွန်တော်အဲ့ဒီမှန်းနေ ချင်းပြီးသွားလို့မှန်းရင်ကျွန်တော်အဲ့ဒီမှန်းနေတော့အတီးမရှိဘူးเนาะကျွန်တော်တို့ဒီလောလောဆယ်မှန်ပါတယ်ကျွန်တော်အတီးယူမယ်ဗျဘိုးထားပြီကရင်လေးမာနေနာတဲ့သူ့တာဟုတ်ရဲ့ဒီတစ်ခါတော့ကိုရံကုန်ကနက်ကနက်အသေးချာကိုပြင်ဆင်ပြီးတော့ကျွန်တော်တို့ထွက်လာခဲ့တာဖြစ်မယ်ဗျဘာဖြစ်လို့လဲဆိုတော့ကရင်လေးကိုယ်တိုင်ကလည်းဘေးညာစမတ်နှစ်ယောက်ကိုခွဲထောင်ဖို့ဟမ်မန်အမူယာနေနဲ့ပ
ွက်မနေနာပြီးကြံကြောင်းဖက်မိတဲ့အိုးကောင်းလို့တဲ့ဗျာတော့ပြောလို့ဗာလဲဒီကတော့မေးရမဖြစ်ဘူးတဲ့မตาမတကယ်တဲ့
မဲ့ရသားများလို့ညီလေးရေးလာကြတော့ကိုရင်ကိုနောက်ပိုင်းမဲ့ထားတယ်နော်ဟုတ်ကဲ့ဗျာလို့နော်သူဒါစာပစ်ပါပါတယ်ဗျအကုန်လုံးပါပါတယ်နော်အကုန်လုံးထိုးပါနော်စာပစ်ကတွင်းငယ်စာပစ်ပါဝေးသွားခဲ့တာဖြစ်တဲ့တော့အမှတ်ကတော့လက်ဝမ်းပါပဲနော်你有在问基地了？好吧，你。好吧，你。累。累。你怎么过来？没被门。好吧。哦呀，健康，健康又是什么？哎，下来没？人家的保底下来，下班就。好几了没？累。เซฟคนส่วนเราเนี่ยมาล้อๆเนี่ยแม่ทางรอบไปใช่มั้ยบอสิมามาเลยตุ๊ดาเจียนยาวเช็คกันนะเนี่ยบอสิตะเซนคนไปเองเรามา2ขาไม่อยากอูพากูจั่วกว่ามามาเลยกูจั่วเจียนจังขอหนูอย่าเกยนี่ด้วยเสียตัวแกพี่ยาโอเคโอเคโอเควะเหรอตะเกียวหญิเมถิเมป่วยเนี่ยเนาะจรเราหล่าไปแล้วเราก็จริงอ่ะตะเซคนนี่บาไม่ปีเยอยู่นี่เนาะจีจัวหมดรอบชื่อเมแล้วไม่ดีรู้18รอบเนี่ยชื่อมาตะลีแล้วไปอ๋อยาเอาเนาะตะเซ9จาอยู่ไม่รู้ไม่ชื่ออยู่นี่เลยไปก้มเลยแกตะเซคนไปเนาะก้มเลยนะเปียอลีจีเลยก้มเลยเนาะตะยินเล่โทราบีจั่วมาเนเมราบีจั่นจองตัดทาเกเรตุตะพองตวาราผิดะตัววาลับบะเบ้กะนะเกเรกะนะบะชิเนกะนะเกเรกะนะจั่นจองอ่ะฮอดเลยจั่นจองวิงเหโทราบีชูตุตะกองเนเปียป่วยแล้วตะเกเรจี้ลูกกองเนเปียเนาะไล่ดาลงไล่ดาลงไปบ่มาบ่อยู่เฮ้ยย่าน้ําไม่ดีล่ะแกน้ําไม่ดีเออครับ38ต่อชื่อเลยเฮ้ยมาเลยครับพี่ก้องเลยเปียเจียนจ้องกันแจ๊กอ่ะตะเกียงถั่วเลยล่ะเปียแกเจียนจ้อง38ชื่อบาเลยเนาะเจียนจ้อง38เจียนจ้องว่า38บาเนาะกินวันละบาခုမစတာပါဗျအမှတ်က1လက်ပါနော်အမှတ်1လက်ပါမာနေလာပြီဟာကျေးဇူးပါကျေးဇူးပါโอเคပါလောင်းနိုင်နိုင်ပါစီလို့ဆုတောင်းပေးတယ်ဒီနေ့ဒီနေ့ဟိုင်းနိုင်ရောအိမ်နဲ့ခုနတစ်ခေတ်ချစ်ကပဲကြာပြောအဘွားပေးရလားအဘွားပေးရဟုတ်လေဒီမှာဟိုအရောတော့တယ်ကရင်လေးမာနေနာပြီအောင်းအောင်းဟေးဘလောမီသွားတာဖြစ်တဲ့တွက်ဖြူလက်ပါတတိကြီးကိုကျူးချင်းအောင်းလို့တင်တာတတိဝိုင်းနှလုံးမီစားလိုက်တတ်တာတတိကြီးကဲတတိလက်ပါเนาะကျွန်တော်တို့ကျေးဇူးပါညီမလေးရေလို့အေးတွေပါလေလက်ဆောင်ပေးတယ်ပေါ့နော်နောက်ဆိုလဲလောင်းနိုင်နိုင်ပါစေလို့ကဲမတော့3လက်ဖြစ်သွားခဲ့ပြီဗျာနော်အောက်ကြီးတွေခြေသေးလားအောက်ကြီးတွေအောက်ကြီးတွေမရှိတော့မရဘူးကိုကြီးမော်လမြာရအမှတ်နေအောင်ဆွဲမှဆွဲရင်းမှမာနေထားပြီမာနေထားပြီဘောမာနေထားလေတူတာကောင်းလုံးနဲ့ဗျာအင်ငယ်ချင်းနဲ့ပါပဲရအောင်ဆွဲပုတ်သွားတာတကယ်ကိုပြောင်မြောက်တဲ့တက်ချင်းလို့ပဲပြောရမယ်ဗျာနော်ပါကျေအရူပါလူမျိုးကြီးရလားမရတာရှိလားတခါချက်ထားတယ်ကိုဘကမာနေတာပြီးကြံချောင်းဟောကံချက်တွေကတော့ရက်ဆက်တယ်ဗျာတော့ကျွန်တော်တို့ခိချက်ကောကောင်းအာရက်နဲ့အာရက်နဲ့ချက်ချင်းကံတယ်အာရက်နဲ့ပါတယ်အဲ့ချက်ချင်းတွေတောင်းချောက်ကံလို့အာရက်ကောဟောဟောကဲ3လက်ပါအမှန်ကတော့နော်ကရင်လေးမာနေနာဘီဒူတာမင်းရောကြည့်ပါဦးမာနေနာရဲ့ကြံကြောင်းကိုအောင်ပြန်မိတာနဲ့ဘီလေးဝင်းလို့နဲ့ဗျာဆွေလေးရောက်သွားခဲ့တာတော့ကျွန်တော်တို့
ဘီရင်လေးထိုးခြင်းကဇွဲထွက်သွားခဲ့တာဖြစ်တဲ့အတွက်အပေါ်လားအောက်လားကားရောက်ချင်တော့ရောက်ချင်တော့အပေါ်လားအောက်လားကားပြန်ဘောပဲနေမှာကိုရင်ကိုနိုင်ရင်ဒီတက်ကိုရင်ကိုနိုင်ပွဲတွေရပြီဟုတ်ကဲ့ပါနေတယ်ကျော်တော့မရဘူးပြဘာလို့တော့နှစ်ဖက်လုံးရဲ့စားပစ်တယ်ကျန်နေသေးတယ်ကူတာလည်းစားပြတာမထိုးသေးဘူးဆိုတော့လေဘီငယ်ချုပ်ထိုးတာပြီးကရင်လေးမနေတာပြီးတူတာမိသွားပြန်ပြီးမိသွားသွားလိုက်ပြီကျန်ချောင်းကျန်ချောင်းရဲ့ကျန်ချင်းကတော့ကံကောင်းလို့ကျွန်တော်တို့ဘုံမမှန်တာပြန်နော်ဟိုမှာနေဟိုအယောင်လည်းထိုးတော့လာတဲ့နဲ့အဲ့ခဏကလေးသူပြောတော့ဘီရီတင်ပိုင်းကိုကြွအလဲရောဒီကဲဒီတလုံးကတော့ကျန်ချောင်းရဲ့ကန်ချင်းကကန်ကောင်းလို့ကျွန်တော်ဘုံမမှန်တာပါနော်ကဲဘွေးရတော့ net 3ပါညောင်းတာညောင်းတာကွာကျွန်တော်ခါးတွေပါအောင်နေရောမော်လာမြန်15ကုရံကုန်ရှင်းမှန်ဟောမိုင်းလိုက်မှန်းချက်တွေကစ်နဲ့မှန်းချက်နဲ့နှမ်းတွဲနဲ့ဘယ်လိုကြိုက်မလဲဆိုတော့ဒီဘွေးပြီးတဲ့ချိန်မှာကျွန်တော်သိရမှာနော်တရင်လေးနဲ့စုပြီးနေပေါ့ကိုကျွတ်မာနေပြီလားမာပြီရောကျန်ချောင်းကျွရနေတာကွာရက်ဆက်ပါတယ်နော်ရွယ်ဦးကျန်ချောင်းတို့နိုင်ကွာမရှိနေဘလော့သမားတယောက်ရှိမှရတင်းတယ်အခုကခွဲကန်တာဟုတ်ကဲ့ပါခွဲကန်တာအုတ်လည်းအုတ်ကန်တာကန်တာဟိုအကုန်ပြည်လာတယ်ရကန်ကြီးကအရင်ကနေမှမတူဘူးမင်းရှင်နဲ့ဘလော့လည်းမလွယ်ဘူးကိုကျော်ခွဲထောင်လည်းပုံနေရလဲရှိတယ်တက်လားကဲဘလော့မိသွားပြန်လို့ရလဲရှိတယ်ဟိုက်တက်ပါဘလော့လည်းမလွယ်ဘူးလက်ရှိမှာကဲအမှတ်ကတော့5လက်ဖြစ်သွားခဲ့ပြီနော်ဒီရဆိုင်နေသူကအားရင်နော်ပြီးရင်အစားဆိုတော့အပိုင်းနေလေဖစ်ဖြစ်တယ်ရတဲ့ကံရဘောလေးအဲ့လောက်ဒီမဟုတ်ဘူးအမြင်ဘောပဲတက်ကံဘောဘွားလေးကိုဘောလမြာခံကံနောက်ပိုင်းကပုတ်ကံတာတွေရောမှန်းနေတာဖြတ်ကံတာတွေရောအမှတ်တွေတော်တော်နှိမ့်ကုန်ကိုပကင်းခိုင်းနေတိုးတက်လာဖြစ်တယ်ဟုတ်လားဒီတိုင်းထွင်းတာဟုတ်ကူညာရဆိုင်ကိုနေရကိုနေပါလို့စီကံတော့သွားစီကံလည်းသွားပါလားဒီကွန်းတူကျွတ်သားရလှုပ်လာတယ်တော်သားလည်းတော်ကလည်းမရှိဘူးဘူးတော်သားလည်းမတိကျဘူးဟုတ်ကဲ့ကောင်းသူကကြိုးစားနေပါလေစီကံလာတယ်ဒီလိုဟုတ်လားလေကွယ်လူရှင်တော့ဗားလေးရေးနေတိုင်းမှန်လောက်တယ်ဗားတင်လာပြီးတူတာကောင်းပါနဲ့လေသူကြီးနဲ့လေဘယ်လိုဖြစ်လဲကဲစာပိကူတော့တူတာပြောင်းထိုးလာခဲ့ပြီနော်လေကိုရံကုန်10မော်လမြိုင်15ဟုတ်ခဲ့ပါဘူကျွတ်မာနေမင်းမြန်ပြီးဖတ်တာခဲ့တယ်ကောင်းပါလေကွာအမင်းရောအင်းကအမင်းဟုတ်ကြည့်မယ်ဘလုံးတော့ကဲဝေးသွားခဲ့တာဖြစ်တော့ left 5ပါဆက်ပါလားမွတ်ဘာလဲထူပါပြီတူတာချင်းနိုင်ကိုပဲမှန်သွားခဲ့တာဖြစ်တယ်ဗျတူတာတို့ထွေးငယ်တို့ချုပ်တယ်လည်းကျွန်တော်တို့2300ပြရတဲ့ပန်ကလဲအားလို့ပဲเนาะကျွန်တော်တို့ဒလက်တရားမှုနေရောပဲမှုရတယ်ရက်ဆက်တယ်เนาะချုပ်တယ်လဲတာလေကြီးဝိုင်းမှာမာနေလိုက်ပြီးတူတာအောင်းနေဗျာဒီပွဲတော့ကျွန်တော်တို့တူတာနဲ့အကောင်းဆုံးမှုဆုံးစ조사နေခင်တာကိုတွေ့ရတယ်ဗျတကယ်ပါလို့ပြိတ္တတွေလိုက်ထဲမှာเนาะလိုက်ထဲကနေကြည့်နေရလို့တကယ်ပါလားတူတာတို့ထိုးတဲ့ချုပ်တယ်ထွေးငယ်တို့ထိုးတဲ့ချုပ်တယ်ဟာကျွန်တော်တို့ဒီမှာခိုင်းမှာ2300လောက်ပြီးရတဲ့ပန်ကာလောက်ပါ။အော်ကိုကြွပါကိုကြွပါဘီလေးမိသွားပြီ။သူတားဟာပြင်းပြီးမလို့ခဏ။ကိုကြွကလည်းကြွမို့လား။ကိုစင်ပါဆိုတော့မလွယ်ဘူး။ကဲ15ပါ။15ကဘလူးနဲ့တောင်းနဲ့မနိုင်ဘူး။ဒီဘက်ပုံနဲ့။လေဟောရင်ကြီးစော့တော့စော့ကြည့်နေကြ။မင်းညပြီးတော့မပတ်တာမတွေ့တော့ဘူးမင်းတော့အဲ့လောက်အများကြီးမှန်းတော့ငါတယောက်တည်းဘယ်လိုနိုင်မှာတော့လို့မตาရဲ့မင်းကနော်ပေါက်ကရဝင်လာတာနဲ့ပေါက်ကရမှန်းဖို့ချောင်းနေဟဲ့လားဘောကူစီကံတိုင်းသွားပါလို့နော်အလုပ်ပဲလှုပ်လိုက်ပါတော့ကိုနေရာကိုပဲနေပါလိုက်တွေဝင်ဝင်မကြည့်ပါနဲ့နော်ပြီးရင်ဟိုစရလည်းရှိတာမဟုတ်ဘူးပြီးရင်လေးမာနေမေးပြီးကိုအောင်ဘယ်လိုမိလဲခွေးမေးမာနေမေးတာနဲ့ကြံချောင်းပြတ်တယ်တူတာဘလို့မိသွားခဲ့နေဟုတ်ပါဘူးဟုတ်ပါဘူး
อ่าตุ๊ดะผองตัวแก่เลยเนี่ยเนาะจารย์ด่าแม่เลยกองเลยกองเลยผองเลยผองเลยกองผองนี้ผิดตัวแก่เลยเนาะเออเนี่ยเลกวยลูกชิโนไอ้มาลิ้นตาโกยอีผัดไปเมเลยไล่สาปุบไปบาเลยเนาะเลกวยลูกชิโนดีนี้นี่เนี่ยไล่สาปุบไปได้มาอีกวยมอนะเมียมันนายรู้เนี่ยน้องมะลิ้นเนี่ยอนัยชงร้องญินร้องญาอะไรส่วนเนี่ยกูพังกินมิงลาบาบลูกูพังกินเนาะฮะกองเลยกูชั่วฮะกูชั่วเลยเสียท่าครับฮะนี่แหละกินนี่กองนี่กูอ้อมชาดีนี่กูชั่วมานี่นะพี่ကောင်းလို့လေဗျာစေကြီးနေရတယ်နှစ်ပလုံးပြည့်နေကောင်းနေဟောကျွန်တော်တို့ကိုဘာကျွန်တော်တို့ကိုကြွရဲ့ခြေရလဲခြေလုံးနဲ့ခြေထောင်နဲ့ကော်နဲ့ကတ်ထားသလိုပဲကြောနော်တန်တိုင်းဆွဲအားလိုပဲနော်ကျွန်တော်တို့ကိုဘာကလည်းလည်းလမ်းပါပြီးနေတယ်ရှင်းပေါ်လာရှင်းတော့မပေါ်ဘူးညီလေးနိုင်ဆိုင်တော့ပြင်နေရေနော်လဝါပြရင်ရစားရမယ်ဆိုတော့လဝါပုံလေးတော့ပေါ်ပါတယ်နော်ကိုအောင်မနေလာပြီသူတာแกบลอชันติ่งนี่ไปลุกถ่าเกเรเนาะไอ้มามูไม่ยั่วยั่วล่ะดีมาไม่ยั่วได้อยู่นี่ดุฏะ9หมัดมอลเนี่ย15หมัดโอเคป่ะเนาะไลน์ตาเนี่ย3เนี่ยเตะไปอ่ะมาเหรอมอลเนี่ยไลน์ตาอ่ะแล้วไม่เหลือบ่าวไลน์ตาอ่ะ3อ่ะบาผิดเลยซึ่งกั่นจีนส่วนไม่เสียบ่าวเนาะพะวาตมาพะวาตมานี่ส่วนเนาะถ้าไลน์ตา3อ่ะก็ตลอดปี้เลยไลน์ตา3อ่ะบาช่องเลยสู่กั่นจีนตมาสู่ช่องเนาะพะวาพะวาจีนส่วนเนาะส่อเลยตัวเนี่ยကျွန်တော်လည်းပြေးလိုက်ကျွန်တော်မမန့်တော့ဒီကနေပြောမယ်တော်ဆိုးနေမထဖဝါရိုက်တယ်ဟုတ်တယ်ဗျခရူတွေဖဝါတွေနဲ့ပြေးနေရပါပွဲရတော့ချီကိုဖြုတ်ချတာပြီးကိုအောင်မာနေမေးတာပြီးသူတာခွေးငယ်လေးမိသွားပြီးအိုးမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်နော်ကိုရှေးကြီးမှတ်ပလောက်လေကို17ဟာမှ17ပါနော်ကျွန်တော်ကိုမျိုးတူလေးကိုပကင်းနဲ့မှတည်ပြီးလိုက်ပါတော်ဆိုးနေကြည့်ကား3ကြီးလုံးတော့ရောင်းရည်ဘူရာမြမီတူတာကိုကျော်မာနေမိတာပြီးကြံချောင်းဟောခွဲကံဟွာရည်ရက်ဆက်တဲ့စီးပေးတွေမှာဟမ်ဘယ်ကိုဆက်တွေ့ရမလဲသူလာတော့ကလောင်းကျင်လို့အမတ်ပြက်နေပါလေညီလေးမဆက်တွေ့ပါနဲ့တော့နော်အမတ်ပြက်နေလို့ပါလို့ saving one ပါနော်ညီလေးညီလေးကဆက်တွေ့နေကိုကြီးဘက်ကမှတ်မလွယ်လို့ပါနော်อาบินี่บาระเด้ไลฟ์ปรีโอเคบ่เนาะจ้ะเยกูกูสิละเยกูกูตัวเย็นไม่ป่ายนี่โอเคตรงมาเลยเมนมาขึ้นเบจีซวยเลยเบจีเลยไม่อยากลามาเลยกูยังคงต้มหมั่นโมละเมีย15หมั่นฮ่าไม่ลุบไปตรงซูอ่ะหลอกจริงๆหมอกูกูตัวเล็กย่าหิงควยไปอู้โลดะเมงกองเลยไม่อยากซูตะไถซอยี้เด้ชุ้มแม่ปวยนี่ฉันก็ย่าเลยဟာကောင်းလိုက်တာစပါးလေခဲသူလိုလိုကိုလိုလိုနဲ့တမတ်တက်ပေးလိုက်ရတာဖြစ်တယ်သူကအိတ်ဝမ်းပါဗျာနော်ကျွန်တော်တို့အိတ်ဝမ်းပါကဲဒီခုအိတ်ချင်းပြီးသွားပြီတော့သူကလူကြီးမင်းတို့မတ်နေကျွန်တော်တို့မှန်းခိုင်းတဲ့ဟာတွေကျွန်တော်ဒါတွေကိုအသက်မဝင်တော့ဘူးနော်ကျွန်တော်တို့စောစောပိုင်းကမှန်းထားတဲ့လူတွေမှန်လို့ရှိရင်ရမယ်မမှန်ရင်တော့မရပါဘူးသောနာမှန်းတဲ့ညီကိုတွေကအနည်းဆုံး3မှတ်ထိဖြစ်သွားတယ်တမတ်တမားမရှိသေးဘူးချင်းတယ်ကျွန်တော်ကြည့်ရသလောက်တော့လေကဲဒီကြားထဲမှာမှန်တဲ့လူရမယ်နော် H ချိန်ပြီးသွားတဲ့နောက်ပိုင်းမှာမှန်တာမှန်လို့ရှိရင်ရမယ်နောက်ပိုင်းဟာဒီကျွန်တော်အတီမပြုတော့ဘူးနော်ကျွန်တော်အဲ့မချိန်ခင်ပထမပိုင်းမှာဘယ်သူရှုံးမယ်ဘယ်သူနိုင်မယ်ဘယ်နှမတ်နဲ့ပြက်မယ်ဆိုတာတွေကိုမှန်တဲ့လူကဖုံးပေးရမယ်မြန်မာနိုင်ငံဆိုရင်ကျွန်တော်တို့ကိုနှမတ်နဲ့ပြက်ငွေသားလည်းရမယ်ဗျာကျွန်တော်နှမတ်နဲ့ပြက်ပါဘူးရတော့ညီလေး H ချိန်ပြီးသွားတယ်ကျွန်တော်ဆက်တွေ့ပါတော့ဟုတ်တယ်ကဲ H1 ပါဘယ်ဆက်နောက်နေလို့တရားကိုကွင်းထဲလို့မပြီးတော့ဘူးအလဲအဲ့လိုမှန်လေးတွေတူတူဖတ်ပါတယ်ဟုတ်ကဲ့ပါဘာမှန်လဲမသိဘူးသာသာကြီးဖို့ချစ်ကောင်းကောင်းနဲ့မော်လမြိုင်လုံးနဲ့တဲ့အဲ့ဒီမှန်ကိုပြောတာလားဗျာနော်သာသာကြီးနဲ့ဖို့ချစ်ကောင်းကောင်းနဲ့မလွယ်တော့မလွယ်ဘူးရှောင်းလာပြီအေးကြရတယ်အေးပွဲအေးကြရမှာတော့အေးပွဲအေးကြရတယ်ကဲဗျာဘုံပကကြီးမနှောင်းပါနဲ့တန်သေးပြီသားကြီးနော်ไก่เนี่ยไก่เนี่ยยายๆเลยโหเอ๊ะอย่างนั้นเหรอยายๆเลยแม่จังคิดแล้วยายเลยโหไดมอนก็ပြောไปแล้วถ้าบอกไปอ่ะปะวินเนี่ยไก่เนี่ยไก่เนี่ย
ဒီမှာအားလုံးကိုအားပေးနေပါတယ်ဟုတ်ကဲ့ပါမယ်မပြီးရင်ငါတို့ကဘိုးတော်ကြားနေပါပဲအေးကျောင်းသားပုပ္ပကြားဖြစ်တယ်ဟောကျောင်းသားဘဲခွဲကိုဖြစ်လာလားဖြစ်ပြီးတော့တို့ဒီဘိုးကားဆိုရင်အားတိုင်းတခုဆိုပြီးတော့ပေးတော့မင်းဆော့ရမယ်ကြီးနော်ဆော့လာတော့ဆော့လာပါတယ်အသေးခွဲကိုမဖြစ်ပါနဲ့ကွယ်နေတဲ့ခါကျဘိုးကားလို့ဆိုရင်အားတိုင်းတခုဆိုပြီးတော့ပေးတော့ကြည့်ပေးပါတယ်တဲ့မှန်တယ်မှတ်တာနေလို့ပေးတာဟုတ်ကဲ့မှတ်တာနေကိုတင်လို့ဘာမှမပေးဘူးဘိုးရပြီကင်းလေးမနေနိုင်ပြီသူတာကိုကျွေးမိပြန်ပြီရက်ဆက်ပါကျဲကြောင်ဟေးနေလေးဝေးသွားခဲ့ဗျာအိတ်ဝမ်းပါတော့ကျွန်တော်ဟိုဟုတ်ကဲ့ညီပြောပါဟာညီလေးကျန်ကြောင်မမရဘူးလေအမကဝမ်းအိတ်တော့ဖြစ်နေပြီသူအိတ်သူအိတ်သူအိတ်အမကအေးနှစ်မှတ်ရှစ်မှတ်ဖြစ်နေပြီနော်นะพอนะพะลงอยู่เองอ่ะไอ้เชิงนี้นอกไปมันเนี่ยหาเรียกพะลงอยู่ไล่อะหลูน้องไล่อะตะมงเนาะอดีตอยู่ไม่รู้เนาะไอ้ไม่เชิงเองด้วยมาหมั่นได้หลูเลยจะไปมาป่ะเนาะนี่เนี่ยเนาะมูยัวล่ะมูยัวล่ะดิอ่ะเนาะจะดูตาฉุบโทษได้กูจั่วมาเนี่ยแจ่นนี่ได้เองอวินแม้เปลี่ยนเท่ได้พี่กะยินเลยดูดาก้าวมาเด้3 8บาอํานาจเราเจอแกเป็นนมัดที่ผิดเลยก็จี้เอาเลยอ่ะ3 8บาฮะดิแกดาวิสเลยป่ะเนี่ยดาวิสจะเสียได้ยังหึว่ามาสู้กูจะไม่เกดูดาซาบิก็တော့โอ้บะไลฟ์ว่ะกวนมาเลยต่ายโตะลงถีบว่ะเนี่ยพี่ป่ะดิบะกวนมาเลยต่ายโตะลงถีบเลยกูจะเนี่ยบลูจองมาปูยี้เนี่ยเคยบอกมอลเมียต้องเตะไปมากูบอกว่าอ๋อมันหมอกป่ะเนี่ยลูกเจียวเองนอกจริงสะแท้ไล่ไปอ่ะลูกโจยงคว้าจริงไซก้านี่แหละเนาะทีนี้ไล่ไปอ่ะดิแบงค์อ่ะดิโทรราบีมาดิราบีก้องมาดิมอลเมียมันนายรู้โลดจုံจ้าบาเนี่ยงาฉิดดูไอ้มีเซลล์หลอกหมั่นโลดล่ะจုံอ่ะအလောက်ဒီတီးကြနေလောင်းလိုက်ပါဟွာတဲ့ဘွေးလူရှင်တွေနေလန့်ဟိုင်းလိုက်ကိုကြီးတို့အလောက်တီးကြနေညီလေးနဲ့လောင်းမယ်အခုလက်ရှိနေထားနေဆိုခောက်ချိုးပေးပါတယ်နော်အလောက်ဒီအကူကအတီးကြကြီးပြင့်နေတယ်ဆိုရင်အေးလို့တက်ခိုင်းဦးရေလို့မနောက်နဲ့လို့တက်ခိုင်းဝင်ဒီနေ့ဘယ်မှမသွားဘူးလားလို့ဆယ်မှတ်ကိုချွတ်မာတင်ပေးထားပြီးကြံချောင်းဟောင်းကောင်းလုံးပါလို့ခင်ဗျကိုယ်ကင်းလှိုင်းတာဘွဲ့မရှိဘူးလေ။လှန်တာဘွဲ့ဒီဘက်မရှိသေးဘူးနော်။တဖက်လူတဲ့တနာလို့မလောင်းဘူး။အလဲလို့။အာကြီးနေလေ။ကိုကိုကိုပဲတနာပါတဲ့။ကိုကိုကိုရေတွေနှိမ့်နေပြီးတော့။ဒူရာပြီးထွေးငယ်။ကဲဝေးသွားခဲ့တဲ့အနေငယ်လေးနော်။အေဘီဆန်ဟုတ်လား။ရှင်။နေတော့ဒီပူကြီးပြန်ပြောနေတယ်တဲ့။ကိုတော့ပါငါးလား။ဆရာကြီးပါ။မင်္ဂလာပါကိုပကင်မင်္ဂလာပါညီလေးရေပထမပိုင်းတွေကမှတ်ထားတယ်ဟုတ်ကဲ့ပါအချစ်တွေပြီးပြန်ပါလေဟုတ်ကဲ့ပြီးပါအချစ်တွေပြီးလို့ရအောင်เนาะတရားမြတ်တော့အမုံမပွားပဲနှလုံးသားလေးတွေဒါမွေးမြူလိုက်ပါเนาะအမုံမပွားတဲ့နှလုံးသားလေးတွေပဲမွေးမြူပါဒါဖြစ်လို့ဆိုတော့လူလောကလူပေါင်းဟာခေတ္တခဏတာပဲရောက်ရှိလာကြတာဖြစ်လို့ပါเนาะဘူတာကောင်းနေပြားဟုတ်ကဲ့အဲ့တော့ထိတ်ကြမိသွားပူကြီးကိုရံကုန်တုံးနဲ့မော်လမြန်တုံးနဲ့ဆက်ကြည့်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ပြမှာတရားဟုတ်ဟမ်အဲ့ပြမှာတရားဟုတ်ပါတရားဟုတ်မယ်လေအများသဘောရဲ့တရားသဘောကိုပြောရမယ်ဆိုတော့အများသဘောနဲ့တရားသဘောကိုပြောရမယ်ဆိုတော့အရှုံးနိုင်တာတော့တင်ခါရသဘောတရားတိုင်းသွားပါလိမ့်မယ်ကိုချစ်ကိုချစ်ကောင်းကောင်းကြာချစ်ပြီးတော့ဖြစ်တော့မဖြစ်တော့ပြန်တော့ဝေးပြန်တော့ဘိုက်ဘူးကမပြောခင်သုံးဖက်ကယူနေပါတော့ကိုရှိုင်းရင်မလောက်ပါဘူးလေကိုမခင်ဟိုကိုရှိုင်းရင်သုံးဖက်ကယူမယ်ဆိုကျွန်တော်က6ဖက်ကယူလိုက်မယ်နော်ကြားမောင်တို့တယ်ပွဲကဟိုကီလိုစနစ်မှာပါနော်ကဲအမှတ်က3ကျော်လေးပဲလာတာပဲဟာဖြစ်ဘူးလီကိုရန်ကုန်ကွင်းပါဗျာနော်အမှတ်3 8ကဲဟိုဘက်ကတော့ကျွန်တော်တို့ဒီဘက်လာလာကကိုရန်ကုန်ကတော့ပေါင်ခွားပြီးတော့နော်ကျွန်တော်တို့ကြောင်ရမယ်စားပိတ်တွေကိုထိုးခိုင်းနေပြီကနော်ကိုအောင်ထိုးလာပြီကိုကျွတ်မနေလာပြီကြံကြောင်းအိုးကျွန်တော်ပြောရမလားနော်ကျွန်တော်ကိုအိပ်ပါနော်ကဲကျွန်တော်ပြောတဲ့အတိုင်းပါပဲကိုရန်ကောတော့မန်းမဟုတ်ပြီးတော့ပေါင်ခွားပြီးကြောင်ရမယ်အကွက်ကိုထိုးခိုင်းလိုက်တာတမတ်တက်သွားခဲ့ပါပြီနော်ကျွန်တော်
ဟိုးအိတ်ပါဗျာတသားကြီးလာပါတယ်နော်တသားကြီးလာပါတယ်ဗျဆက်ပြေးဆိုးဖို့ပါကိုအောင်စားပစ်ပါဖက်ထိုးထားပြန်ပြီဟေးကိုရန်ကုန်မန်းလိုက်မှုတ်လိုက်တော့နှစ်မှတ်တော့တက်သွားပြီဗျာနော်ကျွန်တော်ဖိုင်အိတ်ပါပဲမော်လာမြန်ရလဲကျွန်တော်တို့ယုံနဲ့လိတ်လို့မြန်အိတ်နေအောင်မလားဆိုတော့စောင့်ကြည့်ရမယ်ကွာ။ကိုအောင်စားပြပါ။ကိုအောင်ထိုးထားပြန်ပြီထွေးငယ်လေးတစ်လုံးတုတ်ထားတယ်။ကိုကြွမာရီလာပြီကြံကြောင်။ပဲသူ့တိုင်းဘလော့မိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်ကနော်။ကျွန်လည်းလက်မကြည့်တော့ပြင်းနေဝင်ကြတော့လေကိုထားပြီးရှေ့ကိုဖြုတ်တယ်ကိုအောင်မာနေမိလာပြီးကိုအောင်ခရိုကံပြီးဟောင်းနေပြာနော်ကျွန်တော်ဖိုက်ဒီဘာဟမ်ဘရောညှက်ပြီးတော့ဒီဘက်ဟိုဒီဘက်ကိုကြာအင်းအင်းတရားယူပါလေသူတာတော့ဘာလိုချင်ပါလဲကိုပကင်ဒီပွဲဘလို့ပြီးလေပြာအပီးထိမကြည့်ရသေးလို့ပါအတော်ဆိုးနေပြီလို့ဝေးတယ်အေးရှင်ဝေးဟုတ်ကဲ့ကောင်းချီဆန့်လိုက်ဟုတ်တယ်ဝေးတယ်ကဲမင်္ဂလာ85ပါနော်ကျွန်တော်ကျန်ညောင်းကတော်တော်ကောင်းလာတယ်ဟုတ်တယ်ကြာကျွန်တော်တို့ကျန်ညောင်းကတော်တော်ကောင်းလာတယ်လို့ထိုင်းတာကျန်ရည်တွေလည်းဈေးတက်နေပါတယ်နော်ကျက်ပြည့်ရချုံချုံပေါ့ဆိုင်ရှုံးပါပဲဟုတ်တယ်ကြာနော်ဒီပွဲတွေက short တွေ့ရင် short တွေ့တွေပါခံရမယ်ဘလို့ပါညာတော့အမှတ်တစ်လောက်ပြည့်နေတဲ့ဟောင်းလေွားလာဒီဘက်ကဘသူတွေလဲဒီဘက်ကကျွန်တော်တို့ထိုင်းနိုင်ငံရောက်ကြည်သားမြန်မာပြည်သားတွေရဲ့3မှာနံပါတ်1လို့ခံယူထားတဲ့ကျွန်တော်တို့မော်လမြိုင်အတွဲကိုကြွက်ကြံကြောင်းခွေးငယ်လေးတို့ပဲဖြစ်ပါတယ်ကနော်ထိုးရပြီဟိုဘက်ကတော့ကျွန်တော်တို့ကိုရန်ကုန်ကလပ်ရဲ့အပြည့်3ဟောင်းပါနဲ့ကိုရန်ကုန်ကလပ်ရဲ့အပြည့်3လက်ရှိထိုင်းနိုင်ငံမှာ3မှာကျွန်တော်အဖိုက်နိုင်မှာချန်ပီယံ20ခွန်းလား20ခွန်းဘလောက်အမကပါရေမရှိဘူးတဲ့ရတယ်အမေပါရေလက်ရှိချန်ပီယံလို့ပြောဆိုထားရတဲ့ကျွန်တော်တို့မော်လမြိုင်3ကိုချန်ပီယံနေရာနေပြီးတော့ဖြုတ်ချဖို့အတွက်เนาะကျွန်တော်တို့တယူတရားနဲ့ပြုစုယူရထားတဲ့တူတာတို့ကပဲစိန်ခေါ်ပြီးရှင်ဖိုက်လာခဲ့တာဖြစ်ပါတယ်ဗျဒီဘွေကတစ်ဖက်ဖက်ကတော့နိုင်ပါပဲတဲ့ကျွန်တော်កောင်းပါလေเนาะကျွန်တော်တို့ AB ဆန်ထက်ကိုအကူအမှန်သွားပါတယ်เนาะကျွန်တော်ကိုတမတ်ပေးပါတယ်လို့နော်ယူမယ်ရလာကိုကြီးတဲ့စကိုင်းစကိုင်းကိုဆက်သွယ်လိုက်ပါနော်မြန်မာပြည်မှာတော့ကအဲ့လိုဝမ်းငှခါအဲ့လိုအော်မာတော့အဲ့လောက်မပေါ့ဘူးဒီခွန်အောင်ရှင်ပါဘယ်ချောက်တာโอเคโอเคကုလူလေးရှိတယ်ဆိုတော့ကုလူလေးโอเคโอเคเกมอ่ะ58ป่ะเนาะจนมอลแมง16ตองปีเลยเนาะจนเรา16ปีเลยเปียมอลแมงกูชั่วมารีนาบีเจ๋งจ้าไฟดูตัวล่ะพี่เนี่ยตัว48บาเกมละคงละวาเนี่ยจองเมียงตีพี่แล้วพี่บุรีกวนยางกงแกละก็รออาไปลาเกราဖြစ်ပါတယ်ကဲတစဲခုံဆိုရင်တော့ယူမယ်နဲ့ဗျကိုရန်ကုန်ကနော်ကျွန်တော်တို့ကဲအမှတ်ကတော့18ပါကိုအောင်ရဲ့စားပိတ်တွေနဲ့ဒေါက်လျှောက်ဆိုလို့အမှတ်တွေတက်လာခဲ့တာဗျလေးသွားခဲ့ပါတယ်မော်လမြိုင်အတင်းထိုင်းနဲ့ပွဲတွေလို့မရဘူးကမလို့တဲ့မော်လမြိုင်ကထိုင်းကိုမခတ်ပြီးပါဘူးနော်ကျွန်တော်တို့ဒီတော့တော့ကြီးသားကျွန်တော်မြန်မာပြည်ကြီးသားတွေကိုပဲလောလောဆယ်လိုက်ဖြုတ်နေတာပါနော်ခလီယူမယ်ဟုတ်ကဲ့ပါနော်ကဲ8ပါဘူထားပြန်ပြီဒူတာကရင်လေးမာရီနာပြီဒူတာကိုချက်မိသွားပြီမာရီနာရဲ့ကြံကြောင်းကရင်လေးပြန်ပြီလေကဲတက်သွားခဲ့တယ်နော်ကျွန်တော်တက်ဖြစ်တယ်တော့9ပါမလွယ်ဘူးတော့ဟုတ်တယ်ပြန်ကဲမကတော့9ပါเนาะကျွန်တော်တို့နှစ်ဖက်သင်းစားပစ်တွေရတယ်တစ်ဖက်ကစားသမားတွေတော့အလုံးရှုပ်စီနေတာအမှန်ပဲဗျလေးဘောလုံးမြန်တင်းထိုင်းနေမစော်သေးပါဘူးเนาะကျွန်တော်ခရင်လေး
။မနေလာတဲ့သူတာဖတ်သွားခဲ့တယ်။ကောင်းနေပါလား။နော်ကျွန်တော်စစ်တိုင်းမှာစစ်နာကိုကြွက်ကလည်းဆယ်လိုက်တာဗျာ။ဟုတ်တယ်လို့ဒါတော့မှကိုကြွက်မုံတော့ကိုစင်ဆိုရင်တော့မလွယ်လာဘူးဗျာနော်။ဟုတ်ပါဘူး။လေအောင်စားပစ်ပါ။အဲ့ရှိဘတ်ထားပြီ။ကိုကြွက်မနေလာတဲ့ကြံသွားခဲ့ပြီ။ကရင်လေမိသွားပြီကိုအောင်ကောင်းနေပြာစေမီနိုင်မှာကဲကိုအောင်ရဲ့ကြံရင်ဖန်ရင်နဲ့ကျွန်တော်တို့ကောင်းမွန်တဲ့စားပစ်တွေကတော့ဒီဘက်ကိုကြွတ်တို့ကြံချောင်းတို့တော့အလုံးရှုပ်စေခဲ့တာဖြစ်ပြီးတော့အမတ်တမတ်ကိုလည်းစွမ်းဆောင်သွားနိုင်ခဲ့ပြီဗျာနော်မင်္ဂလာတော့ကျွန်တော်စေမီနိုင်မှာကဲဘာမဆိုဖြစ်သွားနိုင်တယ်ဗျာနော်ကိုရာဘီကိုကျွတ်မာရီနာဘီကြံချောင်းအိုးနည်းနည်းပြောချောသွားခဲ့တယ်ဟယ်လိုညမော်လမြိုင်30ခွန်လားဟုတ်ကဲ့မော်လမြိုင်30ခွန်ပေးနေပါတယ်နော်မော်လမြိုင်30ခွန်ပါโอเคโอเคဟုတ်ကဲ့ပါဟုတ်ကိုဘမှာ36လောက်ပေါက်တယ်လေကိုကြီးနော်လေမော်လမြိုင်30ခွန်36တွေရှိပါတယ်ဗျ။အေးပိုက်မကြော်ပါဘူး။မမကြီးရေးပါလေရေးချိုးလို့ရတာတော့ဆိုးနေ။ရေးမချိုးနဲ့လို့ခဏကြီးရေးချိုးတဲ့ထဲမှာပဲအသက်တွေပျောက်သွားတယ်။အချိုးတွေကရေးချိုးရင်းနဲ့ပဲတည်သွားကြတယ်။ဒါရေးမချိုးလို့တည်တယ်မသားမရှိဘူးနော်။ရေးချိုးပြီးမှတည်တယ်မသားတယ်ညာတယ်တလား။ထိုးထားပြီ။ကိုကျွမ်းမနေလာနဲ့ကြံချောင်း။အေးဒီမှာလည်းမြေကျဖြစ်သွားခဲ့ပြီ။ไอ้นายมาอำนาจก็เนาะเอ้ยญาตินี่ပြောပါเบเรโดตะไคร่เบโกฮัลโหลตะเกเรโดอ่ะมาละมองตะไคร่ฉี่เล้าแล้วเลี้ยจิบินมาโอเคโอเคโอเคไคร่ไเอ้ยบ๊าบๆๆอยู่มอลเมียนบ้านนี่ตะเซคงไปพี่แล้วอปอจีปฐมเวปะถองยะพี่เนาะเฮ้ยปฐมเวตะเซคงยะพี่แล้วอ๋อๆบ้านนี่ออกจีปะถองยะพี่นี่น่ะเนเรกินล่ะเนเรกินยูบีเตคงไปล่ะมาดูเลยครับเอ้ยเนาะอ๋อเอ๊ะๆลาอยู่แล้วดูชิงกูอยู่ไม่ได้เลยนะเบเบชิเอะเซคอมีไปมั้ยญาติเนาะเบเบชิเอะเซชอบอ่ะไม่ชื่อหรอกญาติกูเชยี่อ่ะแมตตาไว้มาโหอ่ะมึงมึงตาเนาะนายโอ้กูเปลี่ยนมีไปจิมั้ยเนาะเอ๊ะๆหลอกกูอ่ะดิเดี๋ยวโน้สวดกันล่ะเออประมาณ28ไปล่ะ28อำนาจก็9ออตัวไปเนาะเลยอ๋อพูดได้เวยตัวขึ้นเลยเนาะคุณโอเคอำนาจก็ไม่ไซมย่อเนี่ย9ออสุดิอำนาจกูยောက်ชื่อตัวขึ้นอีกอ่ะแต่เพียงๆเนี่ยเรายีคงเนี่ยตีนโบลาสุดิยีคงเนี่ยก้องเนี่ยสักกวินเนี่ยโหเลยวนลาขึ้นไปเนาะเออยีขึ้นล่ะเบี้ยอยู่หมดเลยกุ้ยเอ้ยตาลีมอลเมียนบ้านนี่18ไปพี่แล้วอปอจี2000ยะพี่เนาะปฐมบวยเอ้ยญาติตุตาบ้านนี่18ยะพี่แล้วออกจี2000ยะพี่เนาะปฐมบวยลาลาลาเอ้ยมาเอ้ยชูเลยအာဟာအာဖွဲ့စည်းပုံတိုင်းသွားမယ်ဖွဲ့စည်းပုံတိုင်းဖွဲ့စည်းပုံတိုင်းသွားမယ်ကဲလဲပဲဆိုရင်တော့မော်လမြိုင်ဘာတသိန်းရှိတယ်ကဲနော်တာနာဒီမြား38ပြီးလို့ပါဆိုမှကိုတုတ်တော့တော့လုံးလိုက်အောင်ဆန်းကြီးကဲ38အလီကြီး2လီပဲဗျာဒီကွာအဲ့တော့ဒီကောင်းတော့ပဲကွာတော့ကျန်38တော့ရှိတယ်နော်ဟုတ်တယ်ကျွန်တော်ဖြစ်မှုတွေရောက်နေတယ်ဗျ
ဟာသူ့တက်ကောင်းပါတယ်ဆက်လိုက်ပြီးရောလေးမိနေပါတောင်ပြောက်ဟမ်ဒေလီရှိနေတယ်တောင်ပြောက်အတိုင်းမေးဟုတ်ခုမှကြားဟုတ်ကဲ့ဟုတ်ကဲ့ကိုတည်းဟုတ်ဟုတ်လေးလုံးလုံးဆက်လိုက်လို့ဖြစ်တယ်ဘောကမတည်းအောင်မလုံးမြဲဆိုမရဘူးတကယ်လို့မောက်ပွဲနဲ့ရှိတယ်ဆိုတော့ကဘာနေလဲဆိုကျွန်တော်ဘန်နေကိုပတ်စံထည့်ထားလိုက်ပါနော်ဒါပဲပါဟေးကိုချိုဒီမှာစားမိတော့ပေါက်သွားခဲ့တာဖြစ်တဲ့တော့ကျောင်းအောင်ဟုတ်လားအမှတ်ကတော့အရှုံးတိုင်းကိုတော့ရမ်းပြောလို့မရတဲ့တန်းအိုးရောက်ရှိသွားခဲ့ပြီဗျာနော်မင်္ဂလာပါလို့ဟုတ်ကဲ့ပါလို့တူးကေပြည့်ရင်နှုတ်ပြပါတော့ဆိုးနေတယ်ဟုတ်ကဲ့လောက်ပါဟုတ်ကဲ့လောက်ကြပါနော်ဆက်လာပြောပါလေတဲ့မယုံကြည့်နေကြပါတယ်ဘယ်မှာကိုယ်ရောမှန်းနေဒုတိယအတင်းပွဲမှာမော်လမြိုင်အင်းပွဲမှာကိုယ်ရောဟုတ်ကဲ့ကဲကိုအောင်စားပြပြကိုကျွတ်ရှာနေလေဟောနေကြဘလောက်ရှိလဲ11တန်းကဲအမှတ်ကတော့11တန်းဆိုတဲ့အမှတ်ကတော့ကိုရန်ကုန်အစီအရပဲတမတ်ယူဆောင်သွားခဲ့ပြီဗျာနော်ရန်လာကဲကြီးတယ်တော့ level တွေပါရှိမလားနော်မုန်းစရာကိုပြန်လာထင်းလို့ပဲကောစားမဝေးသွားခဲ့တာဖြစ်ပါတယ်ဟမ်အဲ့ဒါဘောကလာရှိနေဟုတ်နေဒီမှာမေးတော့ရှိပြရဲ့လဲပဲရှိလားလို့မေးနေတယ်တက်အလဲဝမ်းမှာဒီလေတဲ့မြင့်ကျေကဘယ်ကလဲဟင်းတဲ့အဲမကျော်တာဖြစ်တော့အလဲပန်းတန်းမှာအာဝတီကောက်ကျော်ဟမ်ကျော်မှာပဲရတယ်ဒဲလေတော့မရှိဘူးဆယ်ရှိတယ်ပါရှိတယ်ဆယ်ရှိဘောဘောဒီဂျူကအမှန်နဲ့ဆယ်ရှိတည်ရမှာဟုတ်တယ်လေပဲမရှိဘူးပဲရှိတော့မင်းတင်းတော့တလုံးမှမကြဘူးတလုံးကြွားတာ10ခုနဲ့သူတို့လူကြီးတော့လူခံကုန်ဟုတ်ရဟုတ်ဟုတ်ဟုတ်ဒီနေ့တော့ပြန်မနေပေးလားပြီကြံကြောင်းကြားပါလေကြံယူကြံယူထောက်ပါနဲ့တန်းလေပါမှာနော်ဒီလိုပါပါမီးဟုတ်ကဲ့အမှတ်တရားပုံလားရိုင်းမလို့ကိုယ်ဒီကကြံကတော့မိုက်ဆောင်နေတာမရောနေရဘူးအာကြိုကြီးမဟုတ်ရပါဘူးဝဒီခပါတယ်ဟုတ်ကဲ့ပါဝဒီခပါနော်အော်စားပဲဝင်အောင်ဆိုးလို့ဟုတ်ကဲ့ပါနော်ဟုတ်ကဲ့ကိုကျော်ကြီးလို့နော်ကိုဖဲကင်ဆိုတာအမှလာတယ်နောက်ပါနေလို့ကဲမှတော့တန်းအလေးပါပါနော်အမှလို့တိုက်အောင်လို့လူပလင်းနေရှိတယ်လို့လာပြီးတော့ကြည်လို့ကဲမရောက်ရှိခွေတရားအချင်းတိုင်းသူပဲကျေးဇူးတင်ပါတယ်ဒူးကြည့်ပြီးနိုးပြပါခဏနေနိုးပလင်းဝယ်ထားလိုက်မယ်လို့လေဦးသားတို့ချင်းနေဦးသားတို့နိုင်လားရှုံးလားမသိသေးဘူးပြပြင်လေးမားနေပါလေဟိုးဝေးသွားခဲ့တာဖြစ်တဲ့တော့ကဲအလဲမောင်းအော်ပါဝတီဖန်းစီသူဟုတ်ကဲ့ကျွန်တော်ဆယ်ရှိရှိပါတော့နော်မော်လမြိုင်မော်လမြိုင်တစ်ဆယ်ရှိပါဟုတ်ပါကိုအော်ရသမှာရန်ကုန်ယူအေးဘလို့ပြတော့နောက်ပြန်တယ်အေးနောက်ပြန်ပြန်ဟုတ်ကဲ့ဟုတ်ပါခေါ်ပါမရဘူးအဲ့တော့မကြည့်ပြဟုတ်ပါဘေးကျင်လို့အေးပါအေးပါကျေးဇူးပါကောင်းတယ်ဗျာသူတာကျွန်တော်ဖိုင်နယ်မိုက်တွေဟုတ်တယ်ကွာနော်ကြီးလို့ကောင်းတယ်ဟုတ်တယ်ကြီးလို့ဟုတ်ကဲ့ကိုစောထိုက်ရင်မင်္ဂလာပါနော်နှစ်သင်းလုံးကောင်းပါတယ်ဗျာတကယ်ပါဟုတ်တယ်ဗျာနော်မန်းဘယ်လိုမှတ်ထားလဲဗျာကျော်ကိုကိုမင်္ဂလာနော်အလုံးကြီးပါတယ်အမကညီလေးပဲဩပါကောင်းတယ်ကွာအဲ့လိုကောင်းတယ်လက်ခွဲရမှာအစင်ရှိပဲပြီးတယ်ကြီးအလီလေးပဲကြည့်မယ်ဘယ်လိုလဲဘယ်လိုလဲဟမ်အေးအေးရရကိုယ်တော်ကြီးတော့လည်းနေတာဟုတ်ပါဘူးဒီ
ဆိုတာဟုတ်ဟုတ်လားအေးဘာဘာလို့ရမှာဟေးဘာလဲဘာဖြစ်တာလဲလို့သူကခေါ်တော့ဘာဖြစ်တာလဲလို့เสียตุฎะเปียงทุบตีนี่ดิหอบบ่าเด้ลูกมาเลยโยมีดาซาวะโอ้ยอ่ะเฮ้ยเจ๋งมากเลยบ้างอ้อบ้าเจ๋งขึ้นน่ะจะยาวมาดิกว่าก็จะจ่าแม้แน่มุงมานมุงก็ไม่เป็ดอยู่แล้วเต็มคนเลยอยู่แล้วเสียงดังรู้เนี่ยมาជីได้จ่าปอกแกลูกดูอยู่เยอะใช่จ้ะดูอยู่อ่ะอายุมัน20ตุตะนี่ล่ะหรอ20ยัดนะเออแล้วก็20ปีแล้วแล้ว20ปีแล้วนี่ได้อยู่อ่ะ20ปีได้อยู่ได้อยู่ไปแล้วนี่ลงหน้าอยู่นี่ไม่ได้ยกพี่อ่ะอยู่ไม่ได้เลยนี่ไม่ต้องไปแล้วนี่ล่ะโอ้โหวีดีโอเนี่ยโอเคนะโอเคดีอ่ะอิตาลีดิเอาละมาถอนเข้าไปแล้วเดี๋ยวเดี๋ยวเดี๋ยวจอดแป๊บนึงทําบ่ทําบ่อิตาลีเนี่ยอ๋อมองละเมียเองสู้ละไม่อยากซื้ออยู่อ่ะกูยี่ได้เนาะโอเคเล่มองละเมียเนาะโอเคตะยินดีมาดิไปหาพี่ဖလာပြီးသူကြောက်အဲကျန်ကြောင်းကောင်းပါလေနော်ငါတို့ကခန်းနေနေရွေးစင်တော့ရပါမလားရပြီရပါလားကြည့်လိုက်ပြီတွေ့ကြရပါမလားတွေ့ကြရပါမလားကြည့်ထားလိုက်ကံပါဘုခခအန်တိုင်း50ကျော်ရပါကြည့်ပြောနေပြီတော့ဆုံးပြောနေပြီငါလိတ်ခတ်မယ်50ကျော်ရပါအေးကြည့်ထားဆုံးပြောနေပြီအင်းဒီတူတာကိုအမြဲတမ်းရအောင်ခဲအမှတ်ကတော့အလင်းပဲအော်ပါလေနော်အောင်ရည်ရင်လည်းစိုက်ကလေးဖြစ်ပါအောင်ရည်ရင်လည်းလိုက်ကွာမာတပိတာကြီးကျန်ကြောင်းပေါင်းပါတယ်ဟာဒီမှာလက်ကြီးတွင်နေသူတို့လက်ကြီးတွင်နေလို့ပတ်တယ်တော့မှကြောင်ရန်ကုန် apps ခဏပါနော်ဒီမဲ့လို့ငွေတူလီဒိုးဘက်ကပြန်ကြည့်လို့ဆိုကိုကိုပကင်းဟာကိုယူကြည့်ကန်တယ်เออกูเมนโฟนเนี่ยเปลี่ยนวินจีบอ่ะกูกระเป๋าหาจี้เซ็งเนี่ยดีมั้ยไม่รู้กว่าดีมั้ยเนี่ยเซ็งก่อนเนี่ยเออโตจี้เลยเนาะติอ่ะบ่แต่ว่าวินจีมาติคืนวินยังก็มาถ้าบ่าวจี้เซ็งก่อนน่ะดีล่ะหักดิแท้ๆโอเคอ่ําก็รออเล่เป็นออกเลยเนาะคือช่วยกันซะผิดป่ะกูอ่ะบ้งจ๋ากว่าติแล้วเดี๋ยวชิมนะสังกองนี่โหราบีไต่ทุบเลยไม้ขยินเลยมาดิมาดิบ่าวเด้อเผียตุ๊ดจ้าเอาอีเนี่ยโกบกันจาซี้ไม่ยอมတော့กูล่ะไม่ยอมတော့บ่าวอูยพ่อไม่ไล่อาอีเนี่ยเนาะไม่ทําอะไรไม่ทําอะไรดูเลยมงเสียวินจี้นี่ล่ะมงเสียเปียวสกาสู่ตัวก็น้ําไม่ท่องเลยว่ะบะเราชုံးพี่ว่ะอีโดโหมาลาไต่ในดูดิชื่อเลยเนาะมงเสียชုံးตัวอีเลยเปียวเนี่ยจันจ้องตะลงทุบไปได้กูจั่วมาดินาบีကြံကြောင်းကောင်းပါလေလဲပါအော်ပါဘင်းခဏခဏတော့ပြတ်ပါဘူးမရပါဘူးကွနော်ကိုအောင်ဆင်ရှိပြီးတယ်ဘလို့ကောင်28ပြရတော့မော်လမြားပြီးနေတာကိုအောင်28ပြရင်တော့မှယူမဲ့လို့တပုံကြီးပဲမှာဖွဲ့စည်းပုံမော်လမြိုင်တော့ဟုတ်တယ်လို့ဖွဲ့စည်းပုံမော်လမြိုင်ပါနော်ကိုအောင်28ပြမဲ့ညီကိုကြီးအဲ့မှာလိုက်သေးပါပဲတရားအောင်နဲ့ချိန်ပြီးယူလိုက်ပါလေပါအော်ပါနော်ကဲထွေးငယ်ပြန်ချုပ်ထိုးမယ်ကြာထွေးငယ်ပြန်ချုပ်ထိုးတာပြီးသူတစီမှာရင်လေးမာနေလိုက်ပြီဘရောမိပြီကဲဘရောဝင်သွားတာဖြစ်တဲ့တော့လေပါအော်ပါပဲငါကြည့်ဟိုဘက်ချောင်ကဲမဆိုင်မင်းနဲ့တိုင်ဟိုခဏခေါ်ထားခဲ့ပြီကြနော်ဒီလိုခဏနောက်ကြရတယ်
ူတို့မင်းတို့လည်းတော့ငားတော့ကိုရှောက်လိုက်ကြံကြောင်းရဲ့ခရိုဘရောမီတာဆိုလို့ကိုလုံးပဲရှိတယ်ဟုတ်ပါတယ်ကိုဒူရာကြီးအရင်ငါထပ်ပို့ပြီးတော့ကောင်းလာတယ်ဖက်ပြီးကျူးသွားပါလို့အားပေးနေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကြိုင်နေတဲ့ကစားသမားမိသူမဆိုရိုးရှင်းစွာနဲ့အားပေးလို့ရပါတယ်နော်ဒူတာစားပြေပြန်နော်ကိုရာပြီကြံကြောင်းတစ်လုံးထုတ်ပေးတာလေကိုကျွမ်းမာနေပါပြီကြံကြောင်းပင်ရင်လေးမိသွားပြီမာနေပေးပြီဒေနာတူတာကောင်းပါလေဝဲဘာမလုပ်ရလဲဒီဆက်ရှိတဲ့ချင်းကလားဒီဆက်ရှိဟာလေဘယ်တော့ခေါ်ကုန်ပြီဗျာဟုတ်ကဲ့လေဘယ်တောင်းနေလားလေဘယ်တောင်းနေနော်ကျွန်တော်တို့ဟိုသူတာကလေဘယ်တောင်းခေါ်နေပါတယ်ကျိုင်းနေတဲ့ညီကိုတွေဆက်သွယ်လာလို့ရပြီဗျာဝေးသွားခဲ့ပြီကဲအဲ့ဒီကောင်ရေးတယ်ငါကမကြည့်ဘူးလေကဲငါပြည့်နေတယ်ဗျာ30ရှိဆိုရင်တော့2လီလောက်ရှိမယ်ကျော်ကြီး30ရှိဆိုတော့2လီလောက်ရှိမယ်2လီအလေးရပါလေးပေါ့အလေးတော့မနှဲချာအဲ့လိုမပေးမရတော့ဘူးဟမ်နှစ်လီနှစ်လီတဲတော့အလီလေးရပြီရတော့အညာပေါ်ကြီးဟိုခွေဘာပြန်ကြည့်ဘူးလားတော့လည်းယူအောင်လာ30ရှိတယ်ရှင်ပေးပါသေးတယ်နော်အောက်မှာအလီကြီးတော်တောင်းဆိုနေတာကြက်အမတ်တမတ်နေတယ်စိတ်ရဲလို့တယ်တဲ့ကိုစော့နေတာဟုတ်တယ်အောက်ကတော့ကျော်ကြီး3လီရတယ်30ရှိအပေါ်ကြီးနော်ကြီးတဲ့ကျော်ကြီးကောက်ထဲမှာပဲထည့်ထားလိုက်မယ်နော်ဟုတ်ပါနော်ရောင်းရောအဲ့ဒီကလေးရောက်လို့ရတယ်။လေ။နင်လာရရရ။ငါမေးတယ်လေမရဘူး။ရတာလို့တော့အဲ့ဒါ။ဟေးကျော်ကြီး38ပေးပြီးတော့အပေါ်ကြီး300ရပြီနော်ပထမတွဲ။ဒါတက်ပါတော့။ဟမ်။ဒေဝန်။ဒါလည်းကြည့်ရပါရဲ့။နောက်တော့38ရှိသေးတယ်အောက်ကြီး။ကျော်ကြီးเออซาบิยามาตะกาเปียนเข้าไปนะอมัดก็တော့ช่วยอเลบ้านมาเนาะจรเราอยู่ไล่ได้ล่ะบะหลอกดิโบซีนะโบซีนะตะตองเลเวลตะตองเลเวลตะตองอยู่มาเว้ยนี่มาดิไปทาบีแจงจ้าเฮ้เอ้เฮ้จรเราดีแล้วตูตาโรก็တော့ဟုတ်ဆိုတဲ့မှာကိုရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်။အမှန်ကမတူလဲကွာ။အော်ကြီးဆိုတာ။ဟုတ်ကဲ့။အကြီးဆိုတာပြဖို့လိုက်။အမှန်ကတော့ဟုတ်အလဲပင်းပါဗျာနော်။ကဲကိုလည်းနေဖို့ပလိုက်။ကဲကျွန်တော်ရဲ့ပြစ်လိုက်တယ်မှာအရှုံးနိုင်မှန်ရတဲ့ညီကိုတွေတော့မှန်ကျန်တဲ့နှမ်းထွက်တော့မကိုက်တော့ဘူးထင်တယ်ဗျာနော်။လက်ရှိကျွန်တော်တို့ထင်မှတ်မထားတဲ့အမှတ်ထီအောင်ကျွန်တော်တို့ကိုရံကုန်ကလပ်ကတော့ဟုတ်ဆိုတဲ့မှာကိုဥစွာပဏာမအနေနဲ့ဥတော်သွားနိုင်ခဲ့ပြီဖြစ်တယ်ဗျာနော်။အဲ့ဒါကဘာလဲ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 ။ဟုတ်အလဲပင်းပါ။ဟုတ်ပါလေ။အဲ့ဒါကမကြောက်ဘူး။မော်လမြိုင်အနိုင်နေကြီးပဲမှန်းထားကြတာအများကြီး။ဟာမောတော့။ဟာတော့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 အိမ်မချင်းငယ်ပေါ့နော်အာဘောဒီရေသူတာတော့ဟုတ်တော်ရောက်သွားပြီဟုတ်ဝမ်းဖြစ်ပါနော်ခုနကျွန်တော်လက်မထောင်တော့ဆိုတော့ဘောဒီရအောင်ပါကဲကျွန်တော်တို့သူတာစားပြပါဟုတ်ဝမ်းမှာတော့ဘယ်သူတွေအထုတ်ထမ်းပြီးပြန်လဲဆိုတာစောင့်ကြည့်ရမယ်ဗျာနော်တကယ်လို့ရင်ခုံတရားတင်ပေါ်လာဆိုတဲ့အချိန်ကိုရောက်ရှိလာခဲ့ပါပြီအောင်အောင်စားပြပြောင်းထိုးထားခဲ့ပြီဗျာနော်ခုချိန်ကျတော့ဘုံတောင်နေကြပါလိမ့်မယ်Hello. Hey, come on, meet your people. The boys are coming. Yao Shi Guara. Hey, boys are coming. Yao Shi Guara. Today, do I play Guama? Yao Shi Guara. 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 ကဲကျွန်တော်ပြောသလိုပဲဗျဒီနေ့ရပွဲစဉ်ကတော့ရုံနဲ့လိတ်လိုပဲဖြစ်နေတာเนาะကျွန်တော်တို့ရုံကရှေ့ကနေအမြန်ပြေးတယ်ပြီးရင်အိတ်မှာပဲအိတ်အိတ်နေခဲ့တယ်เนาะကျွန်တော်တို့ကဲအောင်စားပြီး point 1မှာပြီးတော့ပြီးကိုချွတ်မာနေလာပြီးကြံကြောင်းဟာကောင်းလို့နေဗျာအဲ့ဒီလိုကတော့ခွဲကံရတာဟ
body body เนี่ยจีบอดี้เนี่ยแหละยานี่โอเคจีบอดี้โอเคญีเลยโหลจีบอดี้ฤเนี่ยต่วยบีบีโหลดีนี่ดาวน์นะเนาะป่วยวอเปลี่ยนซินกว่าเกมมา1พอยต์มาป่วยวอมาเด้มาละมาနိုင်มั้ยเออโทรมาบ่าวเว้ยอะเล่โอเคป่ะเนาะศีลาตุฎะอยู่โอเคเปียเนาะเล่นมาไม่จีดาโอเคป่ะเค1พอยต์มาอ่ําก็တော့1พอยต์มาเนาะทูราบีပြင်းလေးမာနနာပြီးဒူတာကိုကြွမိပါပြီဘယ်နဲ့ညာနဲ့ပြန်နေလာပြီကြံကြောင်းဘောင်းမာနဲ့တူပွိုင်မှာသူပြန်တယ်တကောင်းရှိတယ်ဘယ်ဘာပေးတာလဲမင်းကျွန်တော်ဘတ်တရားပေးမှာပါကြားတယ်ဘတ်တရားညီမပြားညီကိုညောင်းနေဆိုရင်သူပြန်တယ်တကောင်းဝေးကေပေးတွေနဲ့လုပ်တယ်ဆိုတော့ပေးပါမယ်ဖုန်းပေးလို့ကျင်တယ်ဖုန်းပေးထည့်ပေးမှာပါနော်သူပြန်တယ်ငါတကောင်းဆွဲမယ်ဖိတောင်းသူတာဘက်ကဒီကအကတိကတာဒီပြန်ကမို့လားပါဦးအဲဒါလည်းမရှိနိုင်ဘူးအဲလက်ကြီးလွင့်နေဒီကောင်ပါနေလို့အမေဆုံးကပြောတယ်လို့နဲ့ကဲသွေးငယ်လေးစားပစ်ပါဘူဟာဘီဦးစင်းမို့ညှို့လင်းနေပါတယ်မာတင်ထားနေကိုကျွတ်ပြီးပါပြီသူတာမာနေလာတယ်ဘာလဲဘူဟာဘီဒီကိုကောင်းမုန်းနဲ့ကစားကွက်တွေနဲ့ထုတ်လာခဲ့တာဖြစ်ပါတယ်အဲ့ဒါကိုအကြီးကြီးကဒါသူတာမမီပြားတဲ့တုဒ္ဒဆံဃာမောနမြိုင်စနစ်တဲ့အလေခုခုမှမမ်းရမရဘူးနော်အိမ်မချင်းခင်တည်းကမမ်းပါရမှာကဲကိုအောင်စားပစ်ပြောင်းထိုးမယ်ဗျဒေါ်လာ100လားဗျာတဲ့မဟုတ်ပါဘူးလေဘတ်တရားပါနော်ကြပါသွားတာဖြူဖြူရာအရင်လို့ရင်တော့ဒိုင်းကနေပါမှာအောင်ကြီးနဲ့ငမျိုးနဲ့လောက်ထားကြဟဲ့ညီလေးနင်လွယ်လွယ်နဲ့တပည့်ပွင့်နေရလားကန်ဝဲပြီကဲကျွန်တော်ဆောရာချုပ်ကြီးချုပ်လေးတို့ရဲ့ပွဲမှာသုံးသက်ပေးခဲ့သလိုပဲဗျာเนาะကျွန်တော်တို့ရုံနဲ့လက်ပုံမြင်လိုပဲခု